စိတ်သားနဲ့ရှယ်ပေါ့ရှယ်စိတ်သားနဲ့ဒီနေ့ကတော့နော်ကဲပြိတ္တကြီးဒီနေ့ကတော့ဒါကတော့စိတ်သားနဲ့ပါခင်ဗျစိတ်သားနဲ့နော်ဒါစိတ်သားနဲ့ကျွန်တော်တို့ဒီကောင်ကတော့ငမြင်းကိုကျွန်တော်တို့ငမြင်းကိုပင်းငပီးနဲ့ပင်စိမ်းလေးခတ်နော်ဒီကောင်ကတော့ကျွန်တော်တို့ကိုက်လန်ကြော်ဗျဒါကတော့ကိုက်လန်ကြော်နော်ဒါကတော့ကျွန်တော်တို့ပလော့ကော်လီပေါ့ဗျာပလော့ကော်လီနော်ဒီကောင်ကတော့ငပိရီဒီမှာတော့အတုအမြုပ်အစုံပဲဗျအတုအမြုပ်အစုံပဲဇလိုက်ရွက်တို့နော်ဘာတို့ညာတို့ပေါ့ဗျဆက်လျာဖြင့်အကုန်လုံးပါတယ်နော်ဒါမြင့်နော်ဒီကောင်ကတော့စိတ်သားကတော့ကြာညှိုးနဲ့နှက်တာရှယ်ပေါ့ဗျာနော်စားကြပါဦးအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ခင်းစားကြအောင်ကျွန်တော်လည်းဒီခင်းစားဖို့အားလုံးဖိတ်ခေါ်ပါတယ်ရောမြန်မာစားဖို့လက်နဲ့ပဲအားရပါစားမယ်ဒါတော့ဗျာကင်မွန်းချင်းချင်းဟင်းမိုင်းရင်ရှယ်ပေါ့ကျွန်တော်လည်းခုစက်ပြန်နဲ့ပြောင်းအောင်စီးပြီးတော့ပါမယ်ရှယ်ကောင်းကင်မွန်းချင်းတော့စိတ်တမ်းနဲ့ကျွန်တော်တို့ဟောဗာလဲရတာကြာညုံနဲ့စိတ်တမ်းနဲ့ကြာညုံနဲ့ဒါတော့ကျွန်တော်ငပိဗျာငပိပရိသတ်ကြီးရောစားကြပါဦးစားမိကြပြီလားပရိသတ်ကြီးကြည့်နေပဲဗျာကျွန်တော်နေပြီးတော့ဒါကိုက်ရန်ကြောဒါကိုက်ရန်စားအောင်ပရိသတ်ကြီးပြေးပါတယ်ဗျာ好嘞，那谁家呢？啊，这个大眼光里的，眼中的，你买好呢，那没呀？ဒါတော့ဗျာငမြင်းနဲ့ကျွန်တော်တို့ပင်စိမ်းနဲ့ချက်တာစောင်းရင်းဆိုတော့ဗျာပူဆက်လေးဒီပေါ့ရာသီဥတုနဲ့လိုက်အောင်ဟောငပိရနဲ့ကျတော့သမင်းစားမိန်လာရောသမင်းนี่အများကြီးစားပြစ်တာညာကြိုက်လိုက်ကြောကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းဒီတိုင်းကိုကျေးဇူးတင်ပါတယ်ကျွန်တော်သမင်းဆက်ပြီးစားလိုက်ပါအောင်နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ကြတယ် Okay bye bye see you next video